ကျူဘားနိုင်ငံမှာလျှက်စစ်တပ်အားတွေပြတ်တောက်နေတာကြောင့်တနိုင်ငံလုံးအမောင်ကျသွားခဲ့ပြီးလျှက်စစ်တပ်အားတွေပြန်လည်ရရှိဖို့ကြိုးပမ်းအားထုတ်မှုတွေကလည်းအောင်မြင်ခြင်းမရှိကြောင်းအာဏာပိုင်တွေကပြောကြားခဲ့တယ်လို့ရိုက်တာမှဖော်ပြခဲ့ပါတယ်။အဲဒါကြောင့်လျှက်စစ်တပ်အားဝန်ဆောင်မှုကိုပြန်လည်ထူထောင်ဖို့ရုန်းခန့်နေရတဲ့အစိုးရရဲ့စွမ်းဆောင်ရည်အပေါ်မေးခွန်းတွေထွက်ပေါ်လာခဲ့ပါတယ်။ကျူဘားရဲ့အကြီးဆုံးတာအားပေးဆက်ယုံလဲပတ်မှုရပ်တန့်ခဲ့ပြီးတဲ့နောက်နိုင်ငံပိုင်လျှက်စစ်တပ်အားလိုင်းကအောက်တိုဘာ18ရက်နေ့မွန်းတဲ့ကလေးကပထမဆုံးအကြိမ်ပြတ်တောက်သွားခဲ့ပါတယ်။အဲ့ဒီနောက်အောက်တိုဘာ19ရက်မနက်ပိုင်းမှာအဲ့ဒီတအားလိုင်းနောက်တစ်ကြိမ်ပြတ်တောက်သွားခဲ့တယ်လို့နိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်။အောက်တိုဘာ19ရက်မွန်းလွဲပိုင်းမှာလျှက်စစ်တအားလိုင်းကိုပြန်လည်ချိတ်ဆက်မှုကြိုးပမ်းအားထုတ်မှုတွေကတိုးတက်မှုရရှိခဲ့ပေမဲ့လည်းနောက်တစ်ကြိမ်ထပ်မံပြတ်တောက်သွားခဲ့ပါတယ်။ကျူဘားရဲ့စွမ်းအင်ဝင်ကြီးဌာနကတော့ဟာဖာနာမြို့တော်အပါအဝင်အနောက်ဘက်တအားခွဲစနစ်မှာနောက်တစ်ကြိမ်ပြတ်တောက်မှုဖြစ်ပွားနေတာကြောင့်ပြန်လည်ချိတ်ဆက်ဖို့လှုံ့ဆော်နေတယ်လို့ပြောကြားခဲ့ပါတယ်။အစားအစာများစေဝါးတွေနဲ့လောင်စာပြက်လက်မှုတွေကိုခံစားနေရတဲ့ကျူဝါပြည်သူတွေအတွက်အခုလိုမျိုးလျှက်စစ်တပ်အားတွေအချိန်ကြာမြင့်စွာပြတ်တောက်နေမှုကနောက်ထပ်စိတ်ပြက်စရာကောင်းတဲ့အခြေအနေတစ်ခုဖြစ်လာခဲ့ပါတယ်။ကျူဘာအစိုးရကတော့အမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်လက်ထက်ကချမှတ်ခဲ့တဲ့ပိတ်ဆို့မှုတွေအပါအဝင်အမေရိကန်ရဲ့ကုန်သွယ်ရေးပိတ်ဆို့မှုတွေကြောင့်နိုင်ငံအတွင်းလောင်စာနဲ့အခြားအခြေခံကုန်ပစ္စည်းတွေပြက်လက်ခြင်းဖြစ်ကြောင်းဝေဖန်ပြစ်တင်ခဲ့ပါတယ်။